အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်လိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့ဝေငှအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ကောင်းစဉ်လေးကတော့ခြေစေးကြောခြင်းမင်္ဂလာမသင်ခန်းစာဖြစ်ပါတယ်တမန်ကျမ်းစာရှင်ယောဟန်ခရစ်ယာန်ခန်းကြီး73အငယ်4ကိုပထမအဆုံးဖတ်ခြင်းပါတယ်စားပွဲမှထား၍ဝတ်လုံတော်ကိုချွတ်ပြီးလင်ပဝါကိုယူ၍ခါကိုစီးတော်မူ၏ထို့နောက်မှရေကိုအင်တုံ၌လောင်း၍တပဲ့တော်တို့၏ခြေကိုစေးပြီးမှခါ၌စီးတော်ပဝါနှင့်တုပ်တော်မူ၏တစ်ချိန်လုံးကသခင်ယေရှုခရစ်တော်နဲ့တပဲ့တော်တွေနောက်ဆုံးညစာစားပွဲမှာတပဲ့တော်တွေကသူထက်ငါကြီးတယ်ငါထက်သူကြီးတယ်ဆိုပြီးတော့မှနေရရထူးလှလာပြီးတော့မှစကားများလာကြတယ်လို့ကျမတဲ့ခရစ်ယာန်ခန်းကြီး26အငယ်16ကနေ29မှာဖော်ပြပါတယ်။သခင်ယေရှုခရစ်တော်ကသူတို့အဲ့ဒီလုံနေကြတဲ့အရာပြဿနာကိုဖြေရှင်းဖို့ရန်အတွက်ဗဇက်နဲ့မဆုံးမပဲနဲ့လူကိုယ်တိုင်ထလာပြီးတော့မှဇလုံးတစ်ခုယူပြီးတော့မှရေထိတ်မှပဝါနဲ့တပည့်တော်ရဲ့ခြေတော်ကိုတယောက်ချင်းဆေးပြီးတော့မှအဲ့ပဝါနဲ့တုပ်ပေးတယ်တဲ့။သခင်ယေရှုခရစ်တော်အဲ့ဒီလိုလှုပ်ရက်ကိုတပည့်တော်တွေကအံ့ဩနေကြတယ်ဟာဘလို့ဘာဖြစ်တာလဲပေါ့နော်ရှိမုန်ပေတရုစီရောက်သွားတဲ့အခါမှာရှိမုန်ပေတရုကလက်မခံရဘူးသခင်ကျွန်တော်ကသခင်ကိုဆေးပေးရမှလေခြေတော်ကဘာလို့ကျွန်တော်ခြေတော်ကိုဆေးတာလဲကျွန်တော်လက်မခံနိုင်ဘူးလို့ပြောတယ်အဲ့လိုပြောတဲ့အခါမှာနင့်ခြေတော်ကိုငါမဆေးဘူးဆိုလို့ရှိရင်နင်ငါနဲ့မသက်ဆိုင်တော့ဘူးတဲ့အဲ့ဒီလိုပြောလိုက်တဲ့အခါမှာရှိမုန်ပေတရုကဘလို့ပြန်ပြောလဲဆိုရင်မဟုတ်ဘူးတဲ့ဒါဆိုလို့ရှိရင်လည်းခြေတော်မကဘူးတဲ့တကူလုံးပါဆေးပေးပါတဲ့အဲ့တော့တခင်ယေရှုခရစ်တော်ကသူ့ကိုဘလို့ပြန်ဆုံးမလဲဆိုတော့ရေချိုးပြီးတဲ့သူကတဲ့တကူလုံးပြန်ဆေးစရာမလိုတော့ဘူးတဲ့ညစ်ပေနေတဲ့ခြေတော်ကိုပဲဆေးကြောရင်ရပြီတဲ့ပြီးတဲ့နောက်မှာတခင်ယေရှုခရစ်တော်ကသူ့ကိုသင်ခန်းစာပေးတယ်။ငါဘာလို့နေတို့ခြေတော်ဆေးပေးရလဲနေတို့သိလားတဲ့ဒီခြေတော်ဆေးပေးတဲ့နေရာမှာတခင်ယေရှုခရစ်တော်ရဲ့တုံ့တင်ခြင်းနှစ်ချက်ရှိပါတယ်။ပထမတစ်ချက်ကသူ့အချင်းချင်းသူကြီးတယ်ငါကြီးတယ်ဆိုပြီးတော့မှအာနာလူလာတယ်။နေရလူလာတယ်ငါငါငါဖြစ်လာတယ်အဲ့ဒီလိုဖြစ်လာတဲ့အတွက်သခင်ယေရှုခရစ်တော်ကသူတို့ကိုလက်တွေ့စံပြပြုတ်ပေးခဲ့တယ်နေရောငါ့ကိုဖျားသခင်လို့ခေါ်တယ်နော်တဲ့နေရောငါ့ကိုဆရာလို့ခေါ်တယ်နေရောငါ့ကိုဖျားလို့ခေါ်တယ်အရှင်လို့ခေါ်တယ်သခင်လို့ခေါ်တယ်ဟုတ်လားတဲ့တပည့်တော်တွေကအားလုံးပြောတယ်ဟုတ်ပါတယ်သခင်ဒါဆိုရင်တဲ့ငါကိုယ်တိုင်ကအရှင်ဖြစ်တဲ့သခင်ဖြစ်တဲ့ဖျားဖြစ်တာတောင်မှနေရောခြေတော်ကိုဆေးတယ်ဆိုရင်တဲ့နေရောလည်းအချင်းချင်းခြေတော်ဆေးကြပါတဲ့ခြေတော်စီးကြပါဆိုတဲ့စကားလုံးကခြေတော်စီးချင်းတစ်ခုပဲမဟုတ်ဘူးเนาะအချင်းချင်းခြေတော်စီးကြပါဆိုတာကယာထူးအာနာမလူကြနဲ့ပြောတာခရိယံယုံကြည်သူတွေတော့အမှုတော်ဆောင်တွေအဓိကသင်ခန်းစာယူရမယ်ကျွန်တော်တို့အသင်းတော်ထဲမှာသင်အုပ်ဆရာအကြီးဆုံးဖြစ်ခြင်းနဲ့ယာထူးဥက္ကဋ္ဌရခြင်းနဲ့ကျွန်တော်တို့ကနေရာတိုင်းမှာခေါင်းဆောင်ကြီးဖြစ်ခြင်းနဲ့သခင်ယေရှုခရစ်တော်ရဲ့စကားအရာအမြဲတမ်းမှတ်ထားဘယ်သူအကြီးဖြစ်ခြင်းလဲသူများရဲ့ခြေတော်ကိုလိုက်စေးပါသခင်ယေရှုခရစ်တော်ကတပည့်တော်တွေကိုပြောခဲ့တဲ့သင်ခန်းစာရှင်းရှင်းလေးပါငါတော်မှနေတို့ခြေတော်ကိုဆေးတယ်ဆိုလို့ရှိရင်နေတို့ကနောက်နောက်နေတို့အမှုတော်ထမ်းဆောင်တဲ့အခါမှာယာထူးအာနာလူချင်အောင်မလားလူချင်အောင်မလားမလူချင်တော့ဘာကြောင့်လဲဆိုတော့အမြဲတမ်းပဲတတိယနေလိမ့်မယ်ငါတို့ရဲ့ဖခင်သခင်ငါတို့ရဲ့သခင်ယေရှုခရစ်တော်ငါတို့ကိုအသက်ပေးမှကယ်တင်သွားတဲ့ယေရှုခရစ်တော်တော်မှငါတို့ခြေတော်ကိုဆေးခဲ့တယ်ဆိုရင်ငါတို့ကယာထူးအာနာလူဖို့ရန်အတွက်ဘယ်တော့မှလုံးမှာမဟုတ်တော့ဘူးဆိုတာတပည့်တော်တွေကောင်းကောင်းသင်ခန်းစာရလိုက်တယ်ဆိုတော့ဒီကနေ့ကျွန်တော်တို့အတွက်သင်ခန်းစာပထမတစ်ခုကအဲ့ဒါပဲဒီကနေ့အသင်းတော်မှာလေမြောက်များစွာတော့အမှုတော်ဆောင်နေစာတန်ကြော့ကွင်းတဲ့ကြရှုံးသွားတဲ့အရာ၃မျိုးထဲမှာအဲ့ဒီအာနာယာထူးနေရာလိုချင်တာတစ်ခုပါတယ်အမှုတော်ဆောင်တွေများတော့အဖြစ်ကြရှုံးတာကငွေရေးကြီးရေးမှာကြရှုံးတယ်ဒူရီယာကာမဂုံမှတ်မောခြင်းမိမယောက်ျားကိစ္စပေါ့နော်အဲ့မှာကြာရှုံးတယ်နံပါတ်3တခုကဒီအာနာယာထူးမှတ်မောခြင်းမှာကြာရှုံးသွားတာပဲဒါကြောင့်အာနာယာထူးမှတ်မောလာပြီးဟဲ့ဆိုရင်တခင်ယေရှုခရစ်တော်ရဲ့စကားကိုအမြဲတမ်းမှတ်ထားအချင်းချင်းခြေတော်ဆေးပါခြေတော်ဆေးကြောချင်းမင်္ဂလာလို့ခေါ်တယ်အသင်းတော်တမိုင်းမှာဘာလို့ခြေတော်ဆေးကြောပေးရလဲတယောက်ကိုတယောက်ချစ်ဖို့နှိမ်ချဖို့လိုတယ် okay ထပ်ပြောမယ်နော်နှိမ်ချပြီးတော့မှအစီခံလုပ်ဖို့အခုကျွန်တော်တို့ခရိယံယုံကြည်သူတွေအထူးသဖြင့်ခေါင်းဆောင်လုပ်တဲ့သူတွေအထူးသဖြင့်အမှုတော်ဆောင်လုပ်တဲ့သူတွေအမြဲတမ်းမှတ်ထားရမှာကျွန်တော်အပါဝင်ခေါင်းဆောင်လုပ်ခြင်းလားနေရာရာထူးလုပ်ခြင်းလားအစီခံအရင်လုပ်ပါအစီခံအရင်လုပ်ပါ
ကြည်ပါလားကျွန်တော်တို့ကိုးကွယ်တဲ့ဖရာသခင်ဘယင်တကားဘယင်အရှင်တကားအရှင်ဖရာတကားဖရာသခင်တောင်မှလူတွေအတွက်အစေခံလုပ်ပြီးမှခြေတော့စေးပေးခဲ့တာဒီကနေ့ကျွန်တော်တို့ကအာနာယာထူးတအမတ်မောနေတယ်အာနာယာထူးကြောင့်ဟိုလူတိုက်ခိုက်ဒီလူတိုက်ခိုက်အသင်းတော်ထဲမှာအာနာယာထူးလူလို့ကွဲသွားတယ်ဆိုရင်ဒါသခင်ယေရှုခရစ်တော်ရဲ့အသင်းတော်မဟုတ်တော့ဘူးစာတန်ကြော့ကွင်းထဲမှာဝင်နေပြီးခေါင်းဆောင်နေခေါင်းဆောင်နေတတိထားတော့ဒါကဒီကနေ့ကျွန်တော်တို့ယူရမယ့်ပထမဆုံးသင်ခန်းစာပဲဒုတိယသင်ခန်းစာကတော့ယုံကြည်သူခရစ်ယာန်တွေယူရမယ့်သင်ခန်းစာအဲ့ဒါကတော့သခင်ယေရှုခရစ်တော်ကရှင်ပေသူတို့ခြေတော့စေးပေးတဲ့ခါမှာရှင်ပေသူတို့ကဘယ်လိုပြောလဲဆိုရင်ဟာမစေးပါနဲ့မစေးပါနဲ့ဘာလို့လဲဆိုတော့အဲ့ဒီခစ်ကဂျူးလူမျိုးရဲ့ background အရတယောက်ယောက်ကကိုယ့်အိမ်မှာဧည့်သည်လာလုပ်တယ်ဆိုလို့ရှိရင်တော့ကိုယ့်အိမ်ကဂျွန်တော့ဂျွန်တွေကကိုယ့်အိမ်မှာလာတဲ့ဧည့်သည်တွေရဲ့ခြေတော့ကိုစေးပေးရတာဆိုတော့ခြေတော့စေးပေးတဲ့အလုပ်ကအဆင့်အတန်းအနိုင်ဆုံးဖြစ်တဲ့ဂျွန်တွေလာလုပ်တာဒါပေမဲ့အခုကအဆင့်အတန်းအမြင့်ဆုံးဖြစ်တဲ့ဖယားကိုယ်တိုင်တပည့်တော်တွေကိုခြေတော့လာစေးပေးတယ်ဆိုတော့ရှင်ပေသူတို့ကလန့်တယ်ဟာမလုံးနဲ့မလုံးနဲ့ကျွန်တော်မထိုက်တန်ဘူးတော့ကျွန်တော်မထိုက်တန်ဘူးဆိုတဲ့သဘောဒါပေမဲ့သခင်ယေရှုခရစ်တော်ကသူ့ကိုပြောလိုက်တယ်ငါခြေတော့ဆေးပြီးတော့မခံယူဘူးဆိုရင်ငါနဲ့မတက်ဆိုင်တော့ဘူးအဲ့ဒီခါမှာရှင်ပေသူကဘယ်လိုပြောလဲဆိုရင်ဒါဆိုရင်တကိုယ်လုံးသာကျွန်တော်ဆေးပြီးပါတဲ့ခြေတော့မကောက်အဲ့နေရာမှာကျွန်တော်တို့သင်ခန်းစာယူစရာတခုရှိတယ်သခင်ယေရှုခရစ်တော်ဘာပြန်ပြောလိုက်တယ်လဲဆိုတော့ရှမောန်ပေသူတဲ့တကိုယ်လုံးတန့်စင်ပြီးသွားတဲ့သူကရေချိုးစရာမလိုတော့ဘူးတဲ့နောက်ထပ်တစ်ခါရေချိုးစရာမလိုတော့ခြေတော့ပဲစေးစရာလိုတယ်ဒါကပါကိုဆိုလိုလဲဆိုတော့သခင်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်တခါယုံကြည်ပြီးတခါအပြည့်ဝချပြီးဆိုရင်ထာဝရအတွက်လုံလောက်သွားပြီဒါပေမဲ့ခရိယံအတ္တတာဆိုတဲ့အတ္တတာမှာခရိယံအတ္တတာရှောက်လန်းတဲ့အခါမှာခြေတော့ပေတက်တယ်ဆိုတဲ့သဘောရှိတယ်ဆိုလိုချင်တာကကယ်တင်ခြင်းရပြီးတဲ့သူတယောက်လည်းအပြည့်လုံးမိတက်တယ်ဒါကြောင့်အပြည့်လုံးမိတိုင်းမှာသခင်ယေရှုစီမှာသွားပြီးတော့မှအပြည့်ဝချစေးကြောရသေးတယ်ဆိုတာကျွန်တော်တို့သင်ခန်းစာရတာဖြစ်ပါတယ်ဒါကတော့ဒီကနေ့ခြေစေးကြိုးချင်းမင်္ဂလာကနေရတဲ့ဒုတိယသင်ခန်းစာဖြစ်ပါတယ်ဆိုတော့ညှိကုံချုပ်ရအောင်ဒီကနေ့ပြောသွားတဲ့နှစ်ခုပဲတော့ဒီကနေ့ပြောသွားတာကခြေစေးကြိုးချင်းမင်္ဂလာမှာသင်ခန်းစာခြေစေးကြိုးချင်းမင်္ဂလာဆိုတာဒီကနေ့အသင်းတော်ထဲမှာအငယ်ကအကြီးကိုလိုက်စေးပြီးနေတာမျိုးမဟုတ်ဘူးနော်ဒီကနေ့မိခင်များနေဖခင်များနေမှာတာသမီတွေကမိဘကိုခြေစေးကြိုးပေးတာကဒါနဲ့မတက်ဆိုင်ဘူးနော်အဲ့ဒါကတော့တတ်မိဘတွေကိုယူသေးတဲ့ယူသေးမှုကြောင့်ပြူတဲ့အပြုအမူတွေထားပါတော့ဒါတော့ဒါပေမဲ့ဒီမှာတမာကျဲစာမှာပေါ်ပြတဲ့ခြေစေးကြောချင်းမင်္ဂလာကအကြီးကနေအငယ်ကိုခြေစေးပေးတာနော်ဆိုလိုချင်တာကပါလေနှိမ်ချစွာအစီခံပါလို့အမှုတော်ဆောင်တွေကိုအဓိကတုံတင်နေတာတင်းတော်မှာရှိနေတဲ့ဥက္ကဋ္ဌတွေတင်းအုပ်ဆရာတွေနော်တင်းထောက်တွေနော်ရာထူးကြီးကြီးမားမားယူထားတဲ့သူတွေနှိမ်ချစွာအစီခံပါလို့သင်ခန်းစာပေးနေတာသခင်ယေရှုခရစ်တော်ကတယောက်ကိုတယောက်ခွင့်လို့ပါတယောက်ကိုတယောက်ချစ်ပါတယောက်ကိုတယောက်လက်ခံပါငါဟဲ့ငါဟဲ့ဆိုတဲ့အတ္တမျိုးရှောင်ပါအသင်းတော်ထဲမှာအကြီးဆုံးဘယ်သူလှုပ်ချင်လဲလှုပ်ချင်ရင်အငယ်ဆုံးတော့သူကိုတွားယူတော့မှခြေတော့ဆေးပေးပါအဲ့လိုမျိုးပေါ်ပြချင်တာခြေတော့လိုက်ဆေးပေးပြီးမှဟိုဥက္ခရာလှုပ်လို့ရပြီလို့မဆိုလို့ဘူးနော်ခြေတော့ဆေးပေးခြင်းပဲအဓိကမဟုတ်အဓိကကအဲ့ဒီခြေတော့ဆေးပေးခြင်းရဲ့အနှစ်သာရအဲ့ဒီခြေတော့ဆေးပေးခြင်းရဲ့အနှစ်သာရကနှိမ်ချစွာအစီခံငါအစီခံပါဆိုပြီးတော့မှနှိမ်ချစွာဖယားအမှုတော်ကိုထမ်းဆောင်ပါဆိုတဲ့သင်ခန်းစာတစ်ခုပထမအဦးဆုံးကျွန်တော်တို့ရပါတယ်ဒုတိယတစ်ခုကရှမောန်ပေသူကိုပြောလိုက်တဲ့စကားရေချိုးပြီးတဲ့သူကနောက်ထပ်ချိုးစရာမလိုတော့ဘူးခြေတော့ပဲဆေးစရာလိုတယ်ဆိုလိုချင်တာကကယ်တင်ခြင်းရပြီးတဲ့သူလေအတ္တတာမှာခရိယအတ္တတာမှာရှောက်လန်းတဲ့အခါမှာအပြစ်ပြုမိနိုင်သေးတယ်ဒါကြောင့်ခြေဆေးဖို့လိုလားမလိုလားလိုတယ်ဒါကြောင့်အပြစ်ဝင်ချပြီးမှသခင်ယေရှုစီမှာအမြဲတမ်းတွားပြီးမှအပြည့်ဝင်ချပြီးမှနောင်တရဖို့လိုတယ်ဆိုတဲ့အကြောင်းကိုဝေငါရင်နဲ့နှိကုံချုပ်ပါတယ်အတူတူဆုတောင်းရအောင်ဂျေဇုတင်နေကိုတော့ဒီကနေ့မနက်မှာလဲခြေစေးကြိုးချင်းမင်္ဂလာကနေကျွန်တော်တို့သင်ခန်းစာယူရတယ်နှိမ်ချစွာအစေခံကောင်းတယောက်ဖြစ်ဖို့ရန်အတွက်မဆပါငါငါငါဆိုတဲ့အတ္တနေရာရာထူးလူယူတက်တဲ့သူမျိုးမဟုတ်ဘဲနဲ့ဖယားသခင်ရဲ့ချစ်ချင်းမေတ္တာအဖြစ်အစီခံတော်စိတ်နဲ့ဖယားအမှုတော်ကိုထမ်းရွက်နိုင်တော်အမှုတော်ဆောင်များကျွန်တော်ကျမဖြစ်ခွင့်ပြုပါယေရှုတော်ချီးမွမ်းနေဆက်လက်ပြီးတော့မှအတ္တာမှာလဲကယ်တင်ခြင်းရပြီးကြောင်းကယ်တင်ခြင်းရပြီးပေမဲ့လဲအာနေတတ်တည်တဲ့အတွက်အမြဲတမ်းဖယားသခင်နဲ့တွာလာတတ်ပြီးတော့မှအာနေတိုင်းမှာဖယားသခင်စီမှာတိုးဝင်မှစေးကြောပြီးတော့မှတဖန်ပြန်လဲတန့်စင်နိုင်တော်သူများဖြစ်ဖို့ရင်ကိုတော်မဆကောင်းချီးပေးပါမိကြောင်း
ကျေးဇူးတော်ချီးမွမ်းနဲ့ဆုတောင်းတဲ့ခါမှာကေတင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အာမင်အရောက်ချင်းစီတန်းကိုဖျားရှင်ကောင်းချီးပေးပါစေ။